ပါလို့မင်္ဂလာပါအလားလေး entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလားလေး entertainment ကနေအစီအစဉ်အလားအသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ပါလို့ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ခုချိန်မှာတော့ကျွန်တော်အစီအစဉ်ဖြတ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာဒီခေါက်ကျွန်တော်တင်ဆက်ပေးမယ့်ကျောင်းစာလေးကတော့ဖုံးမကိစ္စနဲ့ပတ်သက်ပြီးရမနေတော့ယူဆများအကြောင်းဖြစ်ပါတယ်။နံပါတ်1ကြားလိန်တန်းတီထွားသူကိုအမျိုးသမီးအများစုကပုံပုံနဲ့တက်တယ်။အမှန်တကယ်ကလိန်တစားအရွယ်ပမာဏမှာအဓိကမဟုတ်ပါဘူး။ချက်ချင်းမြတ်တာဒီတာအမျိုးသမီးအများစုအတွက်အဓိကဖြစ်ပါတယ်။နံပါတ်2အသက်60ကျော်ရင်ဖုံးမဆန္ဒအကုန်ဆုံးသွားလိမ့်မယ်။အမှန်တကယ်ကတော့အသက်ဘလောက်တီတီကြားမမရွေးတွင်လိန်ဆန္ဒဖြစ်ပေါ်နိုင်ပါသေးတယ်။အထူးသဖြင့်ယောက်ျားများသည်အသက်ဘလောက်ကြီးကြီးလိန်စိတ်ရှိတတ်ကြပါသေးတယ်။နံပါတ်3ဒီကိုရေးအာသာဖြစ်ခြင်းဖိုးမမွေမိမိလိန်စားကိုကန်တွယ်ပွတ်တက်အာသာဖြစ်ခြင်းကြောင့်ကျမရေးထိခိုက်နိုင်တယ်။ဒါလည်းမှားပါတယ်။အလွန်အကျွမဟုတ်တဲ့အန္တရာယ်မရှိနိုင်ပါဘူး။ဒါပုံမှန်တဘာဝပဲဖြစ်ပါတယ်။နံပါတ်4ယောက်ျားအများစုဟာအိမ်အောင်ပြင်ပမှာအမြောင်မရထားတတ်ကြတယ်။ဒါလည်းရာနှုန်းပြေတော့မှားနိုင်ပါဘူး။ယောက်ျားအများစုမဟုတ်ပါဘူး။အိမ်တော်ရဲ့တာယာနေတော့ယောက်ျားများအဖို့ပြင်ပဇလန်းများမရှိတတ်ကြပါဘူး။နံပါတ်5အမျိုးသမီးတချို့သာမိမိလိင်ကစားကိုကင်တွယ်ပုတ်တက်ကစားတတ်ကြတယ်။တချို့မဟုတ်ပါဘူး။လိင်စိတ်ခံစားမှုအရသာကိုတိရှိနားလည်တော့မိမိအမျိုးသမီးမဆိုလှုပ်လေလှုပ်ထရှိတယ်လို့သိရပါဗါတယ်။ဒီကိုရေးအာသာပြင်းခြင်းကိုဆိုလိုတာဖြစ်ပါတယ်။နံပါတ်6အမျိုးသမီးအများစုဟာယောက်ျားလိင်တာနဲ့မိမိမိမတစားထဲသွင်းထိတွေ့ဆက်ဆံခွင့်ရမှာလိန်စိတ်တည်နှက်မှုရှိတတ်ကြတယ်လို့လည်းထင်တတ်ကြပါတယ်။အမှန်တကယ်မှာတော့လိန်တစားချင်းထိတွေ့မှမဟုတ်ပါဘူး။စိတ်ခံစားချက်တွင်ချက်ချင်းမြတ်တာပါရှိနေပါကလိန်တည်နှက်မှုရရှိနိုင်ပါတယ်လို့သိရပါတယ်။နံပါတ်9ဘန်းနေပန်းညိုယောဂါကိုကူတာ၍မလွယ်ဘူးပါ။ဒါလည်းမှားပါတယ်။စိတ်ကြောင့်ကိုယ်ကြောင့်ဖြစ်သောဘန်းနေပန်းညိုယောဂါကိုကူတာရလွယ်ကူသောခက်ကိုရောက်ရှိလာပြီဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။